အားလုံးမင်္ဂလာပါ UK မှာတည်ရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်ဒါချန်ပီယံပီးတဲ့အားလုံးမင်္ဂလာပါအပြောင်းရွှေ့တဲ့အကြောင်းကျွန်တော်တို့တောက်လျှောက်ပြောနေတဲ့ချိန်နေ့စဉ်ရက်စက်မှာလေအပြောင်းရွှေ့တန်တီတန်တီတန်တီရူမာတွေနဲ့အားလုံးတောက်လျှောက်ရောနေချိန်မှာအခုကျွန်တော်တို့ဒီကနေ့ပြောချင်တဲ့အကြောင်းအရာကရာသီအစအစောပိုင်းတုန်းကခက်သွက်သွက်နဲ့လှုပ်ရှားခဲ့တဲ့အာဆနယ်တင်းရဲ့အပြောင
ပြီးတော့မှကပွေချီစုကိုခေါ်ထားပြီးတဲ့အချိန်မှာဖာဗီယိုဗီယာရာကိုလည်းခေါ်ထားတယ်သူတို့၄ယောက်ခေါ်ထားပြီသူတို့ကိုသမားတယောက်တောင်မန်ကစားမတယောက်တိုက်စင်မှုတယောက်ကွင်းလေကစားမတယောက်ပိုဇီရှင်ရတော့ဒါတသိန်းလုံးမှနေရာစုံခေါ်ထားတဲ့သဘောဒါပေမဲ့အာဆနယ်ပြည်သက်တဲ့အခုချိန်ထိလိုအပ်နေတဲ့နေရာကကွင်းလေကစားမနဲ့ဘေးညာနောက်ခံနေရဲ့အရန်ကစားမဘက်ကပ်ပလေယာတွေကိုအရန်တောင်းတနေ ဒီပြအသေးတည်းရဲ့ကွင်းလေကအဓိကခရာကြတဲ့အချိန်မှာလူမျိုးရဲ့အရှုပ်ထွေးတွေနဲ့မသေးချာပဲဖြစ်နေတဲ့သောမတ်စ်ပါတီနေရာမှာရောတခါဂရန်နီဂျာကလည်းအသင်းကထွက်ခွာနိုင်ဖို့ရှိတယ်ဆိုတဲ့သတင်းတွေကြောင့်လက်ရှိမှာအာဆနယ်ကကွင်းလေကစားမတွေကိုအဓိကတာဂက်ထားလိုက်နေတယ်သူတို့လိုက်နေတဲ့သူတွေကအခုလောလောဆယ်မှာအန်ဂိုလိုကန်တေပါတယ်ပြီးတော့မှာမီလန်ကိုဗစ်ဆာဗစ်ပါတယ်ယူလီတီလမန်န
ာမတွေကိုအဓိကဓာတယ်ဘိုးနောက်ခံလူပဲကစားမပေါ့ဆိုတော့အာစနယ်ကိုကြည့်တဲ့အခါမှာအခုကျွန်တော်ခံစစ်ပိုင်းမှာအာစနယ်ကနောက်ခံလူဂရီဘရီယယ်ကိုဂျူဗန်တက်စ်ကတာဂက်ထားလာတယ်အဓိကတာဂက်ထားတာကဘာလဲဆိုတော့သူတို့ကဒီလစ်ကိုဘိုင်ယန်ကိုရောင်းချနိုင်ပွဲရှိတဲ့အတွက်ဒီလစ်နေရာမှာအစားထိုးမဲ့သူကိုရှာတဲ့အဲ့ချိန်မှာကူလီဘာလီကိုသူတို့ခေါ်ဖို့ကြိုးစားတယ်။ကန်ဆိုးစွာနဲ့ပဲချက်စီးတင်းကရအောင်ခေါ်သွားနိုင်တဲ့အတွက်ကူလီဘာလီမရတော့အာစနယ်ရဲ့ဂါဘရီယယ်ကိုတာဂက်ထားလိုက်။ဂါဘရီယယ်ကိုဟိုးဆော့ကြည့်တဲ့ကသူတို့တာဂက်ထားတာ။ဒါပေမဲ့အာစနယ်အသင်းကရောက်ဖို့အစီအစဉ်မရှိဘူးလို့တုံ့ပြန်ခဲ့တဲ့အတွက်ကြောင့်အပြောင်းအရွှေ့မဖြစ်နိုင်တဲ့အချိန်မှာဂါဘရီယယ်ကိုသူတို့က50တန်းတာဂက်ထားတယ်။50တန်းပေးမယ်။ဆိုတော့အာစနယ်ဘက်က24နှစ်သက်ပရိုဂျီကစားမဟာဘန်ဝိုက်နဲ့အဓိကကစားမဖြစ်တော့ရောင်းထုတ်ဖို့အစီအစဉ်မရှိဘူး။ဒါပေမဲ့လေဝီလျံဆလီဘာကိုခေါ်ထားတဲ့ဟိုးဒင်းရှိတဲ့ဘန်ဝိုက်ရှိတဲ့လိုအပ်ရင်ခီရင်တန်နီကိုစန်တာဘက်ပိုစီရှင်ကစားနိုင်တဲ့အတွက်ပိုစီရှင်၄နေရာတစ်ခါတည်းရရင်မိတ်ဆွစ်အနေနဲ့ထိုမရဆုလည်းရှိတဲ့အတွက်ကြောင့်သူတို့ဘက်ကဂါဘရီယယ်ရဲ့အပြောင်းအရွှေ့ကိုရောင်းဖို့တော့မရှိပေမဲ့ Telegraph ရဲ့သုံးသက်ချက်အရဂျူဗန်တက်စ်ကန်လန်လာတဲ့ကန်လာမှုပေါ်မူတည်ပြီးတော့စဉ်းစားနိုင်ပွဲရှိတယ်ဆိုတဲ့သတင်းတွေတက်နေတယ်ဒီနေရာမှာ Juventus ကသူတို့ရဲ့ကွင်းလေကစားမနှစ်ယောက်ဖြစ်တဲ့ Arturo Melo နဲ့ Adrian Rabiot တို့နှစ်ယောက်အလိုက်ပေးပြီးတော့ငွေသားနဲ့ကန်လန်ဒါတို့ဒါမှမဟုတ်ရှင်ကစားမတစ်ယောက်ချင်းတွေအလိုက်ပေးပြီးတော့ကန်လန်ဒါဒီလိုမျိုး position မျိုးနဲ့ Juventus ကလိုချင်တဲ့ငွေသားကြီးပေးဖို့ထက်ဒါပေမဲ့ Arsenal တင်းကအခုတကယ်တော့ပြန်စစ်သားတဲ့အခါကွင်းလေကစားမလိုတော့ကျွန်တော်တို့ Arturo လိုကစားမမျိုးဆိုတာကလည်း Arsenal မှာဘောလုံးကိုက်ထားပြီးတော့ passing ကောင်းကောင်းလုပ်နိုင်တဲ့ bowler player တစ်ယောက်အနေနဲ့ဒီလိုကစားမမျိုးကို Arsenal ကသဘောကျလို့အပြတ်အားကောင်းတဲ့ Adrian Rabiot ကလည်း Arsenal ရောအသုံးဝင်နိုင်တယ်ဒီကစားမနှစ်ယောက်က Arsenal နဲ့အရင်ကလင့်ချိတ်ထားတော့ Juventus ကအဲ့နှစ်ယောက်ကိုအသုံးချပြီးတော့ Gabriel ကိုခေါ်ချင်တယ်ဆိုတော့ Arsenal ကဒါ Gabriel အပိုင်းဒီနေရာမှာ Arsenal အသင်းက Kieran Tierney ရဲ့ဘေးတောင်ပိုင်းအတွက်အရန်အနေနဲ့ရောသူနေရာမှာအစားထိုးနိုင်ဖို့ Kieran Tierney ကို center back position ပြောင်းရင်အစားထိုးနိုင်မဲ့သူဖြစ် target ထားတာကစင်ချန်ကိုဖြစ်တဲ့အသက်25နှစ်အရွယ်ရှိတဲ့ Ukraine တောင်ပိုင်းကစားမဖြစ်တဲ့လိုအပ်ရင် left wing back ရောside back အတမက left midfielder player ဖြစ် position 3နေရာလောက်ကစားနိုင်တယ်။ဇင်ချန်ဂိုကို Manchester City ကရောင်းမယ်။ပြောင်းရွှေ့ကြီးအပြင်သူ့ကို25တန်းနဲ့35တန်းကြားသတ်မှတ်ထားတယ်။ Arsenal ကစိတ်ဝင်စားတယ်ဇင်ချန်ဂိုကိုလိုချင်တယ်။ဒါပေမဲ့ Arsenal ကတကယ်လို့ဇင်ချန်ဂိုကမရနိုင်ဘူးခက်ခဲမယ်တကယ်လို့ဈေးကြီးတဲ့ option မဟုတ်ပဲဈေးပိုးတဲ့ option ဆိုရင်အခုသူတို့ကြည့်နေတာက Sergio Gomez ဆိုတဲ့ Spain လူငယ်ကစားမပါဒီကစားမက Anderlecht မှာကစားနေတယ် Barcelona လူငယ် Academy ကနေ Dortmund ကိုရောက်သွားတယ် Dortmund မှာတိတ်ကစားခွင့်မရပဲနောက်ဆုံးမှာ US ကမှာအငှားကစားပြီးမှအခုတော့ Anderlecht မှာကစားနေတယ်အသက်22နှစ်ပဲရှိတဲ့ Spain ဘယ်နောက်ခံလူကစားမလေးကိုကြည့်တယ်တခါဘန်ဖီကာက26နှစ်အရွယ်ရှိတဲ့ဘဲတောင်ပိုင်းကစားသမားကိုလည်း6တန်းနဲ့ကန်လန်ထားတယ်ဆိုတော့ဒီ second option အနေနဲ့ Arsenal ကဘဲတောင်ပိုင်းမှာ Zinchenko ရော Gomez ကိုတစ်ဖက်ကဘန်ဖီကာကစားမပေါ့ဒီ3ယောက်ကိုသူတို့ဘက်က plan B ထားထားတယ်ဆိုတော့အခုလောလောဆယ်အဲ့ position မှာဈေးကြီးတာက Zinchenko နဲ့ဈေးပေါ်တာကခုန2ယောက်ဒါလက်ရှိအခြေအနေကတခါ right back position မှာတော့ Arsenal ကအခုလောလောဆယ်ဘသူတယောက်မှမချီထားဘဲနဲ့ Cedric နဲ့သူတို့ happy ဖြစ်သူတို့Bellerin ရဲ့အပြောင်းအရွှေ့ကတော့မတိကြဘူးကျွန်တော်ကွင်းလေကိုကျွန်တော်ပြန်ကြည့်တဲ့အခါ Lucas Torreira ကိုသူတို့ဘက်ကထုတ်တော့မယ် Torreira ကို Valencia ကသဘောကျလို့ခေါ်မယ်ဆိုတဲ့သတင်းတွေလည်းတက်တဲ့ချိန်မှာ Lucas Paqueta ရဲ့
Yuli Tillman ye, Angulo Kante ye, Tong Yapo. Angulo Kante ga, Pigere Sobainoga, Taosha Trini, Chata Pime, Nasoma Trin, Loma Matuato. So maybe da Nabai Maro surprise, and I be Messajuga Tani Bejane Dugu, Pontoza Chaltan Chesiga Tamatare, Asnega, Ashango, Savon Zare, Dinama Lucas Pacadaga, Brazigama Pito, Exama Gul Asnega, Luchin De, Kadaga, Liunga, Pong, Nasa Nathan, Chudu, Chaus and Nathan of Tamatare, Tua. ပြိုင်ဘက်ကလေလေးသိန်းလောက်နဲ့လူရဖို့ရှိတယ်ဒါပေမဲ့မီကယ်အာတီတာနဲ့အေဒူဂါဒီကစားမကိုစိတ်ဝင်စားလို့အေဒူကိုယ်တိုင်ကဘရာဇီးကစားမနဲ့စကားပြောဆိုထားတာတွေရှိတယ်လို့ဖော်ပြထားတယ်ဒါဖော်ဘောတော့လန်ဒန်မှာဆိုရင်အာဆင်ကယူလီတီလမန်ရဲ့အပြောင်းအရွှေ့မှာရောလူကတ်စ်ပကက်တာရဲ့အပြောင်းအရွှေ့နှစ်ခုလုံးကိုကီးပင်တက်ရှ်လုပ်နေတယ်အေဒူဆိုရင်ယူလီတီလမန်ရဲ့အေဂျင့်ဖြစ်သူန
သူက26နှစ်ရှိပြီဘယ်ဂျီယံကွင်းလည်းကစားမဖြစ်တဲ့ပရီးမီယာလိအတွေ့အကြုံရှိတယ်အဲ့ဒီအပြောင်းအရွှေ့အတွက်တန်း30ပဲပေးရမယ်ကစားမကလည်းပြောင်းကျင်နေအာစနယ်ကလည်းစိတ်ဝင်စားတယ်တရားဝင်ကမ်းလှမ်းထားမှရှိဘူးဆိုတော့လူကက်စ်ဘခေတာနဲ့ယူလီတီလမန်နုနှစ်ယောက်အတွက်အာစနယ်ကစိတ်ဝင်စားနေတယ်အန်ဂိုလိုကန်တီကတော့ဒါရူမာတွေမှာပါပဲနောက်ထပ်တစ်ယောက်ကလာဇီယိုကွင်းလည်းကစားမမီလန်ကိုဗစ်စားပဲလာဇီယိုသင်းဒီပြမရူရှီယိုဆာရီကမီလန်ကိုဗစ်စားဖစ်ကိုရောင်းချင်တယ်စာချုပ်ကနှစ်နှစ်ပဲကျန်တယ်သူက28နှစ်ရှိပြီဆာဗီယာကွင်းလည်းကစားမအတွက်တောင်းထားတဲ့ချီးက42တန်းပဲဆိုအာစနယ်က55တန်းတန်ဆိုရင်လူကက်စ်ဘခေတာရှိမယ်တန်း40ကျော်ဆိုရင်မီလန်ကိုဗစ်စားဖစ်ရှိမယ်ဒီထက်နည်းနည်း option နဲ့ရင်ယူလီတီလမန်ရှိမယ်ထီလမန်က26နှစ်တည်းဝင်ပြီမီလန်ကိုဗစ်စားဖစ်က28နှစ်ရှိပြီတစ်ဖက်ကလူကက်စ်ဘခေတာက24နှစ်ရှိပြီဒါပေမဲ့ယူလီတီလမန်က central midfield player မီလန်ကိုဗစ်စားဖစ်က central midfield player မှာ box to box ကစားနိုင်လို့ကိုယ်သွင်းစွမ်းရည်လည်းမြင့်တယ် attacking ကိုလည်းကစားနိုင်တယ်ကစားမှာ lucas paqueta ကတော့ tight sit ပို့အသားပေးပြီးတော့ martin odiga တို့ emery smith တို့လို့ position ကစားနိုင်တဲ့သူဒီနေရာမှာ arsenal ကတောင်ပံကစားမတွေကိုကြည့်တဲ့အခါမှာ search canterbury ကတော့ပြောင်းဖို့မရှိတော့ဘူး bayern နဲ့တက်တန်းတိုးနိုင်တဲ့အချိန်မှာ nicola pape ထွက်ရင်အခြားတောင်ပံကစားမတယောက်ကိုတော့ target ထားတယ်ဘသူပဲ၀ါတော့မရှိပေမဲ့ဒီနေရာမှာအစားထိုးမဲ့သူကျူလိုစောင့်ကြည့်နေစေဖြစ်ပြီးတော့ဒါ tight sit မှုကတော့ arsenal ကအခုလိုတော့ဆယ်မတည်ကြတော့ဘူးဒါကတော့လက်ရှိမှာ michael arteta အနေနဲ့ ludlow စဉ်းစားထားတဲ့အပြောင်းရွှေ့အာစနယ်ရဲ့လက်တော့ဈေးကွက်ထွက်နေတဲ့အပြောင်းရွှေ့ဖြစ်တယ်။ပြိတ္တတ်တွေအနေနဲ့အဲ့ဒီ position တွေကနေမဖြစ်မနေလိုရမယ်ဆိုရင်ဘယ်သူတွေကိုခေါ်သင့်လဲ။ဘယ်သူတွေကခေါ်သင့်လဲ။ဘယ်သူတွေကခေါ်ဖို့လိုအပ်လဲ။ဒါကျွန်တော်ရာဆိုရင်ခီရင်တန်နီရဲ့အရန်တယောက်နဲ့ပြီးတော့မှ central midfield player တယောက်ရရင်ကိုချိန်နဲ့တယ်။ဒါကျွန်တော်အမြင်ပေါ့။ဒါပြိတ္တတ်တွေကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်။ရေးတော်ပုံအောင်ရမည်။